ဒီမှာမထိုင်မတန်နေလို့နော်နှစ်တရာဒီမှာအားလုံးနဲ့သူပေါင်းခွင့်ရတဲ့ကြောင့်ကောင်းမြတ်တဲ့ဖျားခင်ကိုယေရှုတင်ပါလေလို့ကျမဒီနေ့သာသနာလင်ငယ်ဆိုတဲ့တစ်ချက်လေးနဲ့ဒီမှာအနှစ်တရာလုံးလုံးတာဝန်ကိုထမ်းဆောင်လာခဲ့ကြတဲ့တေဟုတ်ဆရာကြီးများနဲ့အမှုတော်ဆောင်ကြီးများကိုဒီတစ်ချက်လေးနဲ့ဂုဏ်ပြုချင်ပါလေဘာလို့လဲဆိုတော့သူတို့ဟာဒီ ဒီရလေကလေးလူနေကြတယ်သူရဲ့ကောင်းနေတဲ့သူပါလေလို့เนาะဘယ်လိုပါလို့ဒီအနှစ်တရာတိုင်အောင်ရောက်ဖို့ဒါပေမဲ့သူတို့အားလုံးဟာကြိုးစားပန်းစားနဲ့ခွတ်တော်အတွေ့အစုပြီးတော့မှရည်ရွယ်ချက်တစ်ခုလေးနဲ့ဒီအောင်မြင်မှုကိုရရှိခဲ့ခြင်းဖြစ်ပါတယ်ဒါကြောင့်မို့ဆက်ဖက်စစ်ကိုအတင်းတော်အနေနဲ့ကျွန်မဒီတစ်ချင်းလေးနဲ့ဒီမြို့မအတင်းတော်ကြီးကိုနှစ်တရာတော့မကဘဲနဲ့နှစ်ရာပေါင်းများစွာဆ
Lying down.